के ढारो टेढ़ा टेढ़ वो भी ना हो बगा कांगाउ डिबा का लिया साबे ओपन पटमा पुए ये साखा में भेनो लेडी साबे साने जावा तुरंत ना पुए तुरंत ना पुए ना बोल भी जान लो तो बोल लो भी लाओ लो बोल भी पाइलो बोल का आ हो भी के पैसा में यार नो मगा तबाय सबे के सभी करो प्ले सभी प्ले बा वन लबा कांगो मसाया भी ना वन लबा वन लबा कांगो बगा बैठवा नहीं जावे ना टू लबा कांगो मट्टा वाले में ना टू लबा टू लबा त्री लबा कांगो साबे लाइक चीन या ना लियो त्री लबा कांगो ना कांगो साबे त्री लबा लत्री बा लियो साबे पिया ना कांगो काउंटर का मगुए मंदी बा ना जो बा बा लत्री बा लेने और साबित किया बाबी ठीक है कलिया निन्ने जी है तो होगा ये तो निन्ने ठोका बेतरु अत्तर या मट्टे में ही नहीं बाबी ना वन त्री बा लेने और साबित तंगो पहले ने लंपा हुआ बेम ना वन त्री बा लेने और मसाया वन त्री बा लेने और साबित लोग ठप्पा हुआ बेम ना कंगो पहले ने टू त्री बा साबे डी कौन है बेनो खली डी टू थ्री बा थ्री ओ बा लियो साबे ठप्पा वाले बेनो थ्री ओ बा त्री ओ बा कौन कौन है लाइट है ना त्री ओ मट्टू बा त्री ओ बा त्री ओ बा फोर त्री बा कौन कौन सारे लोग पाव रहे हैं ना फोर त्री बा Four three bar, Kongo Matta, no? Five three bar, Kongo Matta, I mean, no, five three bar, Kongo Saturday, Kong, you know? You got a Leo Saturday, like Kong, Marie. Five three bar. Six three bar, Kongo Saturday, I'm a top of him, no? Leo, you don't, not down now, you know? Six three bar. 七十三吧，刚刚三百伢来呢嘛，变吃饱外面喏，三百三吧，伊拉少见的，这里比你高哩，少了一万来，老拿个吧。 哎， 对吧？刚刚三百七八万，喏，哎呀，喂，喏，刚刚，哎，对吧？这都高嘛，喏，三百的，哎，对吧？
9 3 ပါကောင်းကောင်းစာပေထပ်ပေါက်သွားပြန်ပြီเนาะ9 3ပါစာပေတင်နေပဲတော်တော်များများအမှတ်ယူနေရတွေ့ရเนาะကောင်းကောင်း9 3ပါတော်သေးရမရလို့ရကိုမှရှိတော့တော်သေးရပါကိုကျွေးနေပဲပါမမကွာ9ရောက်ပါကောင်းကုန်လဲနေကြည့်တယ်3 9ပါအလင်းရောက်စာပေပြန်ရပြီเนาะ3 9ပါဘယ်မှာစော့နေတောင်းပါပါလေရောစပစ်တလုံးပေါက်သွားပြန်ပြီနော်49မှာစပစ်တွေလည်းအပြန်လည်းတိုက်နေကြတယ်နော်ကောင်းပါတယ်ဟိုဘက်ကလည်းခလေးလေးကောင်းပါနော်လင်းအောင်လဲ49မှာအလင်းရောစပစ်ထပ်ပေါက်သွားပြန်နော်59မှာလင်းအောင်မှတ်ထက်တက်သွားပြန်ပြီနော်စပစ်တွေလည်းအပြန်လည်းအမှတ်ယူနေကြနော်59မှာသမတ်ကိုရိုးရခဏစစ်နိုင်မှာအလင်းရောက်ချုပ်တလုံးထပ်ပေါက်သွားပြန်ပြီနော်စစ်နိုင်မှာကောင်းပါတယ်နော်အလင်းရောက်စပစ်တွေကလည်းစပစ်တွေအပြန်လန်နေသွားတယ်ကောင်းကောင်းခြေတောက်နားတောင်းထားပါပြီနော်စစ်နိုင်မှာကောင်းကောင်းရင်ညီလေးကျူစားတာအပင်းနဲ့အလုံးလုံးရင်ထိုင်းရနေအပင်းနဲ့ညီလေးဟုတ်ပြီအတိတ်မဲ့နှလုံးသားစစ်နိုင်မှာ79မှာအလင်းရောက်စပစ်ပေါက်သွားပြန်ပြီနော်ကောင်းပါတယ်အလင်းရောက်စပစ်တွေလည်း79မှာအမှတ်တွေ6တက်လာနော်79မှာအလင်းရောက်အမှတ်ထပ်တက်သွားပြန်ပြီနော် 89မှာအမှတ်က1မိုးပဲခြားနာတော့တယ်နော် 89မှာ9 over အလင်းရောက်အမှတ်ထပ်တက်သွားပြီနော် 9 overအလင်းရောစာပေတွေတောင်းချောက်ကိုပေါက်တာပဲနော်ကောင်းပါတယ်မတော်တော့လာချိုးမှာအခုတော့လာတော့ပတ်တယ်ကလားထွန်းထွန်းဆိုပြီးကောင်းကောင်းအပင်းနေဟုတ်ကဲ့ပါ9 off ဖြစ်သွားပြီနော်ဟောက်ပိုက်တူကမှာဆောက်ယူလမ်းနဲ့ကောလက်နိုင်မှာအလင်းရောစာပေထပ်ပေါက်သွားပြီနော်လက်နိုင်မှာစာပေတွေနဲ့တော်တော်မင်းတို့အမှတ်ယူနေတွေ့ရနော်ဟိုဘက်ကောဒီဘက်ကောပဲနော်အေးအေးအလင်းရောက်တေးစီးသွားပြီခင်ဗျာ19ပါအလင်းရောက်အမှတ်ထက်တက်သွားပြီနော် 11 9ပါ 11 9ပါကိုကြီးတို့ရှိရရှုံးပြီ9 11ပါအလင်းရောက်စပစ်ဝေးသွားတယ်နော်ကောင်းကောင်းစပစ်ပြင်ရပါပြီ9 11ပါကောင်းကောင်းစားပစ်ပါကောင်းကောင်းမကပါပါဘာလို့ဟောပါလဲဘယ်လိုစားပစ်ကပါရမ်းအေးဆေးရဆေးမအေးဆေးရကိုအလေးရောက်လက်နဲ့ကောက်ပါခင်ဗျာဆေးတသောင်းရှိသေးရဲ့လက်ဝမ်းပါကောင်းကောင်းစားပစ်ပါအမှတ်တက်ပါရင်တော့ကောင်းကောင်းလက်ဝမ်းပါလက်ဝမ်းပါဟောလောင်တဲ့ဘက်ကရှုံးတို့ကထဲသောင်းစားမယ်ကောင်အတို့ဘက်ကလောင်မကြောင်းလေသားကြီးတွေ1 over ကောင်းကောင်းအမှတ်တက်သွားရင်တော့အမှတ်တူသွားရင်တော့11 over 11 over 2 over မှာကောင်းကောင်းအမှတ်တက်သွားမယ်မင်းတို့စာပစ်တွေနဲ့ဟိုဘက်ကဒီဘက်ကအမှတ်ယူနေတာတွေ့ရတယ်နော်ကောင်းပါခလေးတွေစာပစ်တွေ2 over မှာ2 over မှာကောင်းကောင်းချုပ်ထပ်ပေါက်သွားရမယ်နော်စာပစ်တွေကကြောက်စရာကောင်းပါတယ်နော်နှစ်ဖက်လုံးကဟုတ်ဝမ်းပါဟုတ်ဝမ်းပါဝိုင်ဝမ်းပါကောင်းကောင်းစပစ်တော်တော်ကောင်းလုံးလေဗျာဒိန်ဂျာမတ်ကိုရပါပြီနော်ကောင်းကောင်းပွိုင်ဝမ်းပါဝါဒီဂိမ်းဆက်ဝမ်းပါ15မတ်17မတ်နဲ့ကောင်းကောင်းအလင်းရောင်လေးကိုနိုင်သွားတယ်နော်စပစ်အိုပန်ပွဲမှာကောင်းပါတယ်ခလေးတွေကျေးဇူးတင်ပါတယ်စပစ်နှစ်ဖက်ရိုးရိုးတပွဲကြံသေးတယ်ဗျာနော်ခဏနားပြီးသူတို့ထက်ခတ်မယ်ပဲเนาะကျေးဇူးတင်ပါတယ်ကျွန်တော်ရိုးထိုးပွဲလည်းထက်လွှင့်ပေးမယ်เนาะ